Okay, alam mai mingla ba khamya PK Entertainment official channel tutai yata song kan da ma chu so lai ba le khamya. Okay, din ni channel mai sido la bi do share location ne a chang ta ku ja do. Chan di YouTube comment ba ba no la bi do man le shi ja ne. YouTube de ba no channel di lout de a kha ma setting a bind de bi do ma ti ja bu. Da so yin ja no mya do a phin na phit de le shi da de a ya ja do. Channel ja lout bi do bi da bi mai comment ma ja do land mode lo pya ni ya ba no. Land mode lo pya ni de. Belo pya ni le so jaw bi do la bi do mya bi da me. Yin so ma no chan ko ye di YouTube channel the win lai me. Okay, now being go ahead the YouTube channel the Kuku and go yet shall I but not that go ahead channel yet shall I make go ahead channel there when we got be so then so you know video double chancy are in the channel that may set in by number teacher and the show you have been below time and the children of Queen and this year even that's enjoying the video the book of John Prince nightmare. Okay, now the video I'm also in general general one guy having so did I'm GBA comment are turn off in land model web journey. တိတ်ပင်ကျွန်တော်ကွန်မန့်အာပိတ်ထားတယ်ဒါအာချက်ပြီးရလိလာဖို့ပေါ့နော်လန်မော်ဒယ်ဝက်ပြထားပါပေါ့နော်ဒါဆိုရင်ကွန်မန့်ကမန့်လို့မရဘူးပေါ့နော်ဒီလိုဆိုရင်ကျွန်တော်ကွန်မန့်ကမန့်လို့မရဘူးတချို့ပုတ်တွေကြာဖြစ်လာဆိုတာတော့လေတချို့ပုတ်တွေကတော့မဖြစ်ဘူးပေါ့နော်ဒါဆိုရင်ကျွန်တော်ဒီကွန်မန့်ကိုဒါပိတ်ထားပါပေါ့နော်ကိုယ်ကိုယ်တိုင်းစတင်ထားနေတချို့အရာတော့ပိတ်ထားတခြားဗီဒီယိ
ဟုတ်ကဲ့နော်ဟုတ်တခြားဗီဒီယိုတွေရောကျွန်တော်ထပ်ပြောကြည့်လိုက်တယ်ဒီဗီဒီယိုမှာကျတော့ကွန်မန့်ကဝိုင်းလို့ပြထားတယ်အန်အပ်ပလစ်ကွန်မန့်ဒီလိုဖြစ်နေရမှာပေါ့နော်ကွန်မန့်တာဖွင့်ထားခဲ့မယ်ဆိုရင်ဒီလိုမျိုးဖြစ်နေရပါမယ်အခုကျတော့ကွန်မန့်ကပိတ်ထားတာဖြစ်တဲ့အတွက်ခုနကဗီဒီယိုနဲ့ပုံမှန်ဆိုရင်ကွန်မန့် and channel upload ပြန်ထားတယ်ဒါပလိုဖြစ်ရှင်းမလဲပေါ့နော်ဖုန်းနဲ့လည်းလုပ်လို့ရပါတယ်เนาะဒါမတိတမိစီမှတ်တော့ပါကျွန်တော်ရည်ရွယ်ပြီးရှင်းပြပေးခြင်းဖြစ်ပါလေဗျဒီဗီဒီယိုလေးမစကြည့်မှာနော် ကျွန်တော်ဒီ comment ပိတ်ထားတဲ့ဗီဒီယိုလေးကိုကျွန်တော်ဖွင့်လိုက်မယ်။ ဆိုလိုတာပေါ့เนาะဒီနေရာမှာကျွန်တော်ဒီကပိတ်တန်းတာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ဒီဖွင့်ပေးရပါမယ်ပြီးရင်ကျွန်တော်ဒီဒါလေးကိုတစ်ချက်ပြန်စစ်ပေးရပါမယ်ဟုတ်ကဲ့เนาะဒါဆိုရင်ရပါပြီเนาะပြီးရင်ကျွန်တော်ဒီနောက်ထပ်တစ်ပုဒ်ဖြစ်တဲ့ဒီဗီဒီယိုပေါ့เนาะကျွန်တော်ပိတ်ခဲ့ကျွန်တော်ဒီဗီဒီယိုမှာ ပြီးရင်ကျွန်တော်ဒီ ရပါပြီဒါကတော့ software အနေနဲ့ပဲပြင်တာဖြစ်တဲ့အတွက်ဒီတကယ်များမိတ်ဆွေတို့ desktop နဲ့ရှိတဲ့စဉ်ဥပမာ comment မှာဆိုရင်အကြောင်းမျိုးမျိုးရှိရပေါ့နော်ဒါ hate speed တွေဒါတချို့ကဟိုမတော်တဆနဲ့ပေါ့နော်တချို့တွေရည်ရွယ်ပြီးရှင်းရှင်းနဲ့ပြောကြတဲ့စကားတွေ
the charge you let you guys see a bono that to the music guys in Malumia also like general Daruya bono that but alarmless whether the YouTube desktop side my general bobido no phone desktop side laptop desktop side my general bobido chicken and bono that general so when you never piano be that we don't have to buy it YouTube comment Malumia the kitten efficient you know damage you know dilemma but many damage you know you have vision you have vision you know ဒီ video ကိုစောင့်ကြည့်ကြည့်စုပေးတဲ့မိတ်ဆွေများအတွက်သူပဲကျေးဇူးတင်ရှိပါတယ်။ကြော်ဒီ channel ကို subscribe ပေးပြီးဟုတ်မမေ့ပါနဲ့နော်။အားလုံးပဲမင်္ဂလာရှိရောင်းနေ့ရက်လေးဖြစ်ပါစေဗျာ။